မင်းရဲ့သားကြီးကကြည်ရင်ချောမွေပြီးညီညာနေတဲ့အခါလူတွေကမင်းကိုဆက်ဆံတဲ့ပုံတွေကစားချက်ချင်းပြောင်းလဲလာလိမ့်မယ်စကားတစ်ခုမှပြောစရာမလိုပဲပို့ပြီးဆွဲဆောင်မှုရှိပြီးတော့ကိုယ့်ကိုယ်ယုံကြည်မှုလည်းပိုရှိလာမယ်ပြီးတော့တတ်တတ်မပြတ်ရှိနေလို့လည်းခံစားရလိမ့်မယ်လူအများစုသားရင်မကောင်းရတဲ့အဓိကအကြောင်းရင်းကမျိုးဗီဇကြောင့်မဟုတ်ဘူးမျိုးဗီဇဆိုတာရေးပါတဲ့နေရာတွေရှိပေမဲ့နေရာတိုင်းမှာတော့ရေးပါနေတာမဟုတ်ဘူးအဲ့ဒါကြောင့်ပတ်စံအများကြီးကုန်စရာမလိုပဲအိမ်မှာရင်ကြည်လင်ဝင်းပါတဲ့ glow skin ရရှိဖို့ဘယ်ယောက်ျားလေးမဆိုလိုက်နာနိုင်တဲ့အဆင့်၅ခုကိုပြောပြပေးသွားမယ်အဲ့ဒါဆိုစလိုက်ကြရအောင်နံပါတ်1ကိုယ့်ရဲ့ lifestyle ကိုရင်ပြင်ရမယ်အဲ့ဒီပိုင်းအရင်ရေးကြီးတဲ့ပိုင်းမို့တေချာနားထောင်ပါမင်းရဲ့ lifestyle ကိုနေချင်သလိုနေနေမယ်ဆိုရင်မင်းရဲ့မျက်နှာကလည်းဖြစ်ချင်သလိုဖြစ်နေလိမ့်မယ်အိတ်ဆက်ခြင်းရေလက်ပြေဝခြင်းနဲ့စိတ်ပီစီးမှုထိန်းချုပ်နိုင်ခြင်းတွေကကဘာပေါ်ကပဲအလားကုန်ပစ္စည်းတွေမဆိုပို့ပြီးတော့မင်းရဲ့မျက်နှာပေါ်တက်ရောက်မှုရှိတယ်အိတ်ဆက်ခြင်းအေးရေးပြတ်တဲ့အခါအသားအရာရောင်ရမ်းလာပြီးတော့ညှိုးနှွမ်းလာကအယောင်မညီမညာဖြစ်လာတတ်တယ်မင်းအိတ်နေတဲ့အခါမှာတော့မင်းရဲ့မျက်နှာတူးလိုဆဲသေးတွေကိုဖယ်ရှားပြီးတော့ဆဲသေးတွေပြန်လည်မွေးမြူရေးလုပ်ငန်းစတင်တယ်အဲ့ဒီအချက်နဲ့တွေမင်းရဲ့မျက်နှာတိတိကျကျပြောင်းလဲလာလိမ့်မယ်အဲဒါကြောင့်တစ်နေ့ကိုအနည်းဆုံး9နာရီလောက်အိတ်တင်တယ်ရေလက်ပြေးသွားခြင်းရေလုံးလောက်တောက်တဲ့အခါအသားအရာပိုဆိုးပြေးလာပြီးတော့တင်းရင်လာပါတယ်ရေလက်ခန်းချောင်းရင်တော့အသားအရာ6တွေ့အကွဲပြီးတော့ပင်မနှွမ်းနေတဲ့ပုံပေါက်သွားလိမ့်မယ်တစ်နေ့ကိုအနည်းဆုံးရေ3လီတာလောက်တောက်ပါဒါရီကကားတစ်စီးရဲ့အင်ဂျင်လိုမျိုးပေါ့မင်းအပြင်မိုင်းကိုဘယ်လောက်ပဲခယူဆိုင်ခန္ဓာကိုယ်အတွင်းမိုင်းကိုပစ်ထားရင်တော့ဘာမှပြောင်းလဲလာမှာမဟုတ်ဘူးနံပါတ်2 skin care မင်းယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်အသားရည်ကောင်းချင်ရင်တော့ skin care ကတော့လုပ်ကိုလုပ်ရမှာပဲဒါပေမဲ့မိန်းကလေးလိုမျိုးအများကြီးလုပ်ဖို့တော့မလိုဘူးပေါ့ skin care မလုပ်ခင်အရင်ဆုံးမင်းရဲ့ skin type ကိုသိဖို့လဲလိုသေးတယ် dry skin လား oily skin လား combination skin လား normal skin လားပေါ့ dry skin ဆိုရင်တော့အသားရည်6တွေ့ပြီးတော့အတီကွာနေတတ်တယ် oily skin ကတော့မျက်နှာအမြဲပြောင်းလဲနေပြီးတော့ချွေးပေါက်တွေကျဲနေတတ်တယ် combination skin ကတော့အစီပြန်တဲ့အသား6စာရောနေတဲ့မျိုးစားပါတီစုံလို့ခေါ်တဲ့နှစ်ဖူးနှစ်ခေါင်းနဲ့မေးစေးတွေမှာအစီပြန်ပြီးတော့ပါးပြင်းနေမှာတော့6တွေ့နေတတ်ပါတယ် normal skin အစီနဲ့ရေထဲမျှတနေပြီးတော့ချွေးပေါက်တွေရတဲ့သေးကအသားရည်ချောမွေ့နေတဲ့အမျိုးစားပါတော်တော်ကန်ကောင်းတဲ့လူတွေရဲ့အသားရည်ပါ dry skin နဲ့ combination skin တွေမှာနေနေရတော့ moisturizer ကောင်းကောင်းလိုအပ်ပါတယ် CeraVe တို့ Simple တို့သုံးလို့ရတယ် skin care တက်နေနေရလဲအများကြီးမလို့3ခုပဲလိုတယ်မျက်နှာသစ်ဆေးတစ်ခု moisturizer တစ်ခု sun cream တစ်ခုဆိုလုံလောက်ပြီ oily skin သမားတွေနေနေရတော့ wine control မျက်နှာသစ်ဆေးကောင်းကောင်းနဲ့ moisturizer ကောင်းကောင်းလိုအပ်ပါတယ် CeraVe တို့ CeraVe တို့သုံးလို့ရတယ် skin care တက်နေနေရတော့မျက်နှာသစ်ဆေးတစ်ခုရဲ့moisturizer တစ်ခုရဲ့ sun cream တစ်ခုရဲ့ဆိုလုံလောက်ပြီ normal skin သမားတွေကတော့ကြိုက်တဲ့မျက်နှာသစ်ဆေးတစ်မျိုး sun cream တစ်မျိုးနဲ့တင်လုံလောက်တာတဲ့ကိုပို့နေပြီ number 3 cut hair ဘလို့ skin care မျိုးပဲသုံးမင်းရဲ့အသားရည်ကလုံးဝကြည်လင်မလာဘူးဆိုရင်တော့တကယ်ပြဿနာကမင်းရဲ့ခန္ဓာကိုယ်ထဲမှာဖြစ်နေတာပါမင်းရဲ့အသားရည်ကမင်းရဲ့ဦးလန်းချောင်းနဲ့ဓာတ်ရိုက်ဆက်ဆက်နေတယ်မင်းစားရဲ့စားတောက်တွေထဲမှာတကြားတွေစီတွေဒါမှမဟုတ်အသင်စားမှုတွေဂျန်ဖူတွေပါနေမင်းရဲ့ခန္ဓာကိုယ်ထဲမှာရောင်ရမ်းမှုတွေဖြစ်ပြီးတော့အဲ့ဒါတွေကမင်းရဲ့မျက်နှာမှာပေါ်လာတတ်တယ်ဝက်ချံထွက်တာနီမြန်းတာနဲ့အသားရည်ညှိုးနှံတာတွေအားလုံးပိုဆိုးလာလိမ့်မယ်ဦးလန်းချောင်းကျမ်းမာရေးကိုမြင့်တင်တာဟာဘာပစ္စည်းမှဝယ်စရာမလိုပဲမင်းရဲ့အသားရည်ကိုအကောင်းဆုံးပြည်လည်ကောင်းမွန်စေတဲ့နည်းတွေကတခုပါပဲတဘာအတိုင်းပြုပြင်မထားတဲ့အစားအစာတွေဖြစ်တဲ့ဥမျိုးမျိုးဒိန်ချင်းတတိဝလံတွေဟင်းသီးဟင်းရွက်တွေနဲ့အစီနဲ့အသားတွေကိုပူစားပေးပါစီတွေအဆက်တွေဂျန်ဖူတွေကိုတက်နိုင်သမျှရှောင်လိုက်ပါဒါတွေကရောင်ရမ်းမှုကိုရောကြစေပြီးတော့မင်းရဲ့အသားရည်ကိုကြည်လင်နေစေလိမ့်မယ်နောက်ပြီးအစာချေစနစ်ကောင်းကောင်းလုပ်ဖို့ကိုလည်းရေကိုလည်းလုံလုံလောက်တောက်ဝေးဖို့လည်းလိုအပ်တယ်ဦးလန်းချောင်းကျမ်းမာတဲ့အခါမင်းရဲ့သားရည်လူတယောက်ပုံပုံကြည်လင်ချောမွေ့ပြီးတော့တောက်ပါလာမှာပါနံပါတ်4မျက်နှာကိုခဏခဏကိုင်းခြင်းမင်းမနှစ်ချို့နေတဲ့ဝက်ချန်တွေရှိရဆိုရင်ဒီချက်ကအရာအလုံးကိုပြောင်းလဲပေးနိုင်တယ်မင်းရဲ့လက်တွေကထိုင်ကုန်တွေစပွဲတွေဖုန်းတွေတကားလက်ကင်တွေနဲ့အခြားညစ်ပတ်တဲ့နေရာပေါင်းများစွာထိတွေ့နေရတာပါပြီးတော့မင်းဘာမှမစင်စားဘဲနဲ့မင်းရဲ့မျက်နှာကိုလက်နဲ့ထောက်တာဒါမှမဟုတ်ပါးကိုခုတ်တာမျိုးလုပ်မိတတ်တယ်အဲ့ဒီဖက်တီးရီးယားတွေအားလုံးကမင်းရဲ့ချွေးပေါက်ထဲကိုရောက်သွားတယ်အဲအကြောင်းတတ်နိုင်ဆုံးလက်ကိုမျက်နှာနဲ့ဝိုးဝေးမှာထားပါအဲ့ဒီတစ်ချက်ကိုပဲတစ်ပတ်လောက်ကောင်းကောင်းလုပ်ကြည့်ပါမင်းရဲ့ဝက်ချံတွေပါလာပြီးတော့သားရည်ကြည်လင်လာစေရမယ်နံပါတ်5 walk out လေ့ကျင့်ခန်းလုပ်ပါစိတ်ပီစီးမှုကဝက်ချံတွေကိုဖြစ်စေရဲဆိုတာမင်းသိရဲ့အတိုင်းပဲအဲအကြောင်းလေ့ကျင့်ခန်းလုပ်ခြင်းဟာကို်တီဇောလို့ခေါ်တဲ့စိတ်ပီစီးမှုဖြစ်စေတဲ့ဟော်မုန်းကိုရောကျစေနိုင်တယ်ပြီးတော့ချွေးထက်တဲ့အခါသားရည်မှာရှိတဲ့အစိတ်တောက်တွေကိုဖယ်ရှားပေးပြီးတော့ပိတ်ဆို့နေတဲ့ချွေးပေါက်တွေကိုပွင့်သွားစေတယ်အဲ့ဒါဟာပုံမကြည်လင်ချမ်းမာတဲ့သားရည်ကိုရရှိစေတယ်အဲ့ဒါကြောင့်မှန်မှကိုယ့်ဝက်ချံတွေကိုကြည့်ပြီးတော့စိတ်ညစ်နေမဲ့စာအခုပဲ walk out သွားလုပ်လိုက်တော့ဒီအချက်တွေကိုကောင်းကောင်းနားလည်ထားမယ်ဆိုရင်
ဝက်ချန်ဆိုတာပါမဟုတ်တဲ့ပြဿနာလေးဖြစ်သွားမယ်တပတ်လောက်ပဲကောင်းကောင်းလုပ်ကြည့်လိုက်ပါသိတာရဲ့ result ရကိုရစေရမယ်